နောက်မဲမင်္ဂလာပါရှင်ဖီဖိုင်းလန်နက်စ်ရဲ့10 minute တင်ငယ်စာရီကနေကြိုဆိုပါရစေ။အဲ့တော့ဒီနေ့ခေါင်းစဉ်လေးကတော့ခံနေမိပေါ့နော်။ဒါလေးကအားလုံးသိချင်ကြတဲ့အကြောင်းအရာလေးပါ။ဟုတ်ပြီနှစ်ခုလုံးကတော့ auxiliary verbs အကူကိရိယာတွေပါပဲ။ဒါပေမဲ့သူတို့ကြွယ်ပြားချမ်းသာလေးချက်လေးတွေရှိပါတယ်။ဥပမာ can ဆိုရင်ကိုကလုံနိုင်စွာရှိတော့အခါပေါ့နော်။ဥပမာ can you ride the bike စပိန်စီးနိုင်လား။လုပ်ခွင့်ပြုတော့အခါဥပမာ can I get the email ID email ID ရနိုင်မလား။မိခါကြတော့ကအနာကက်မှာဖြစ်နိုင်ခြေရှိတဲ့အရာတွေကိုပြောတော့အခါဥပမာ Joseph making to my own မနေ့ပြန်လာတော့တယ်ဖြစ်နိုင်ခြေပေါ့နော်။နောက်တစ်ခါခွင့်ပြုချက်တောင်းနေတယ်ဒါမှမဟုတ်ခွင့်ပြုချက်ပြီးတော့အခါ May I ride your bike Miss Spain see လို့ရမလားခွင့်ပြုချက်တောင်းတာပေါ့နော်။ဟုတ်ပြီဒီနှစ်ခုလေးကဘယ်လိုကြွယ်ပြားလဲဆိုတော့ can က informally asking for something informally ဆိုတာဘာလဲ see can တခြားပြောရမှာမဟုတ်ဘူး see can တခြားပြောရမှာမဟုတ်ဆိုတာအဓိပ္ပာယ်ဒီတိုင်းလူကိုလူပြောတဲ့ spoken နေမှာသုံးတာများတယ်။မိခါကြတော့ကွာလူကြီးတွေနဲ့ပဲပြပြချင်းချင်းကြည်ကြည်ပြောတဲ့အချိန်မှာ formally asking or allowing something ပေါ့နော်။စာတမ်းပီတန်နဲ့ပြောတဲ့ပုံစံလေးပါ။အဲ့တော့မိတ်ဆွေတို့အနေနဲ့ဒီနှစ်ခုလေးကိုကြွယ်ပြားသွားပြီလို့လုံးကြည်ပါတယ်။အဲ့တော့မိတ်ဆွေတို့အနေနဲ့တိတိချာချာလေးသိသွားပြီဆိုရင်အောက်က comment လေးမှာ can နဲ့ me ကိုရေးပေးခဲ့ပါ can me အားလုံးပဲ comment တိပေးခဲ့တဲ့အတွက်ညီဟိုင်းဝမ်းသာပါတယ်။အားလုံးပဲကြည့်ရှုပေးခဲ့တဲ့အတွက်လည်းကျေးဇူးများတင်ပါတယ်ရှင်။